အာဆနယ်နဲ့ပွဲကဂျန်ယာကြောင့်ဂျိုင်းနောက်နဲ့လမ်းလျှောက်ရလောက်သည့်အထိဆိုးရွားသွားခဲ့တဲ့မန်ယူကျယ်ပွင့်မန်ချက်စတာယူနိုက်တက်အသင်းဟာအမေရိကန်နိုင်ငံမှာပထမဆုံးခြေစမ်းပွဲအဖြစ်အာဆနယ်အသင်းနဲ့ကစားခဲ့ရမှာနှစ်ဂိုးတကိုးရလဒ်နဲ့အရေးနိုင်သွားခဲ့ပါတယ်ဒီဘက်မှာဂိုရလက်ထက်ပို့ပြီးလူပြောများသွားခဲ့ရတဲ့အကြောင်းအရာတခုရှိခဲ့ပါတယ်။အဲဒါကတော့တိုက်စစ်မှုရာမတ်ဝိုင်လန်နဲ့နောက်ခံလူသစ်လီနိုင်းရိုရိုတို့ဒဏ်ရာအသေးသေးရရှိသွားခဲ့လို့ပါ။ဝိုင်လန်ကအသင်းနဲ့လေးချင်ရေးပြန်ဆင်းနေတာတွေ့ရပေမဲ့ရိုရိုနဲ့ပတ်သက်ပြီးဘာမှထုတ်ပြန်လာခြင်းမရှိသေးပါဘူး။ပွဲပြီးသွားတာ9ရက်လောက်ရှိနေပြီဖြစ်တာကြောင့်စိုးရိမ်စရာဖြစ်နေပါတယ်။ယခုနောက်ဆုံးအွန်လိုင်းပေါ်ပြန့်နှံ့လာတဲ့ရုပ်သံတခုမှဆိုရင်ရိုရိုရဲ့နောက်ဆုံးအခြေအနေကိုမြင်တွေ့ခဲ့ရပါတယ်။ရိုရိုဟာ United ရဲ့လေးချင်ရေးအစီအစဉ်အပြီးမှာဂျိုင်းတောင်းနဲ့အပြင်ကိုထွက်လာတာတွေ့လိုက်ရပါတယ်။အဲ့ဒီတန်ဟန်အနေနဲ့ရိုရိုရဲ့တန်ရအခြေအနေကအရင်ကြီးမဆိုးရွားဖို့ပဲမျှော်လင့်နေမှာသိကြပါရင်ပြင်းထန်နောက်ခံလူက United မှာခဏပဲကစားရသေးပေမဲ့တန်ဟန်ရဲ့ကစားကွက်အတွက်သူဘလောက်အရေးပါလဲဆိုတာကို United ပရိသတ်တွေအားလုံးမြင်တွေ့ထားရပြီဖြစ်ပါတယ်။တကယ်လို့ပြီးခဲ့တဲ့နေရာဒီတုန်းက Real Madrid နဲ့ပွဲစဉ်အတွင်း Kobe Mainu ကြုံတွေ့ခဲ့ရတယ်လို့မျိုးရိုရိုလည်းကာလရှည်အနားယူရမယ်ဆိုရင် United အနေနဲ့နောက်ထပ်ဘိုးခံစစ်တူထက်ခေါ်ရနိုင်ပါတယ်။ United ပရိသတ်တွေကတော့အသက်18နှစ်အရွယ်နောက်ခံလူရဲ့တည်င်းကိုစိုးရိမ်တကြီးစောင့်မျှော်နေကြပါတယ်။